La off, what's up, baby? One lap. Don't say about the massage in Yashiba. Low one, ma. เลยป่ะไล่ป้วนมาเนี่ยจ้ะจ้องเสียป้วยป่ะจ้ะจ้องเสียป้วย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 จ้ะจ้องเสียป้ว
没有啊，来五万吗？完了吧？好的，没没有啊那个。来五万吗？好嘛，我来嘛，你。我二娃没读娃娃呢，你不会了，记录高没不会了，那。你这个你不高的。好的呢，没有了，你那钱呢？我二娃，不知道嘛，那么白皮的，叫毛那个。可以可以，是那一代吗？不到你们手上，你们就来切开的。哎呀，兄弟！爷爷。对的，一个安排兄弟。我不会参加他的事情，只不过摸你的。都在哪里？那个可比我还难呢。OK， 那不会搞的，不会吧？家里的记录要背，写背他吧，喏。不会搞，调来他们这边的，家里的记录要写他吧。咋吧？那我熬吧。都玩嘛，你买三枚包完了。Hello， 你好，你怎么样 ？Three 玩嘛 ？Hello， 你一点，几个 ？Three 玩嘛呢？不玩嘛？不玩嘛？你嘛哩公司玩？我哋只不过偏哩个。Ooh, oh, God, yeah.
စစ်ဝမ်းမှာဒီရေနဲ့အကြားနဲ့ဟောဒီမှာကပ်ပြီးခညာဆက်နေတာဒီရေကတော့ဟောအခုကတော့ဖြူးလာတယ်လည်းနာတော့ဝမ်းစစ်ပါโอเคပါကိုယ်ကလေစောင်းတာတွေ့ရတယ်ကျွန်တော်ကတော့တောင်းတင်နေတာဖြစ်တော့မစောင်းဘူးရကူကနေပြန်ကောင်းကစားဖြစ်တာလေကိုမင်းစော်ထီးရေကူကနေပြန်ကောင်းတော့ကစားဖြစ်တာအခုစော့လို့ရလားဆိုတော့ဆန်းစော့ကြည့်တဲ့ဘောပါတဲ့ဘောကြာချေးလဲများတယ်နောက်ပြန်နှစ်ယောက်ချင်းတော့အရင်ဂျုံရမှာဆိုတော့ရက်ရွှေတာပါတူးစစ်ပါကျောင်းဆရာတို့ပဲတမတ်တက်သွားပါနော်အမ်ပါအမ်စီနော်စစ်တူးပါစစ်တူးပါဟုတ်ကဲ့ပါကိုလင်းကျော်ကျေးဇူးပါ72ပါ72ဖြစ်သွားပါပြီနော်Oh my god. 27 ma. 27 ma. Oh. Ah yeah, starter ba bya. 72 ba. 72 ba.ဝဲပြီးတယ်မျိုးလွတ်လိုက်တယ်စီးပေါ်တန်းတယ်ပဲ72ပါ27ပါဒီပါလी37ပါအဖနနဲ့ခွေးပူမို့ပါဖနနဲ့ကကျောင်းဆရာပါနော်ဘဘကအိအနိဖနနဲ့ကကျောင်းဆရာပါ73ပါနော်ဘဘူးစာမေလုံးဂျိုင်းတဲ့အချိန်မှာအမှတ်တမှတ်ပေးလိုက်ရပါတယ်73ပါတော့ပွဲကောင်းတစ်ပွဲပါကဒီဘက်ကပွဲတော်မှာဟောဖြစ်သေးဘူးမောနေပြီကစီးကြော်တဲ့အတွက်ဒါရဖောင်းပေးတာပါလေ37ပါโอ7มากลุยังဝင်เลยโอ7มา4แม5แมဖြစ်ပါပါเนาะ7 4ပါไอ้โฟว่ากวนเชิงต่อบ่พี่เนาะนี่เตะเลยจ้าวนี่นี่ว
နိုင်ဖို့ပါဒီကတော့အဲ့ဒါကြတွတ်တယ်ပဲပါလာလို့ကစားပြီးသားပဲပိုင်မြေ6ပေပါနော်ကိုယုံလေးကြီးကျွန်တော်ကက်ရှင်မှာလည်းကျွန်တော်ရေးတော့ရေးပြီးသားပါနော်ပိုင်မြေ6ပေပါအဖိုင်နိုင်အိုပန်ဖုန်းနိုင်ပါfight night ma fight night ma sit night ma จ้องเสีย10ชิ้นตะลุงมีไว้ sit night maไปที่เดินมาလက်စစ်ပါဒီကောက်ကိုအဲ့လိုအပါတင်လို့မရဘူးပါလို့ကဒီကောက်ကစားပြီးသားပဲဒီကောက်ตายอ่ะนี่อ๋อแล้วงงไม่ป่าวไม่ป่าวเออเนาะนี่เดี๋ยวบดีอ่ะตั้วเสร็จตั้วเลยจ้ะมันเลยนี่
ွက်တန်းလိမ့်မှာပါနော်ဟုတ်စ်ပါဟုတ်စ်ပါဟယ်လိုတကယ်လို့အမြင်ပေါ်ရမှာရပြောရအမြင်မှလုပ်တတ်တာပဲ။ဘာအလိုက်လဲ။ Quite the bar. Okay.ပြီးဆုံးသွားပါပြီเนาะအားလုံးပဲစီကွက်တို့နိုင်သွားပါပြီเนาะနောက်ပွဲရှိရဆိုဆက်လွတ်ပေးပါမယ်အားလုံးပဲကျေးဇူးတင်ပါเนาะ